မခင်သေးဘူးဆိုရင်တော့တချို့ကမာနာကြီးရဲ့တော့အဲ့လိုမျိုးပေါ့နော်မခေါ်ဘူးလို့ပဲထင်ကြတယ်အဲဒါပေမဲ့ခင်သွားရင်တော့တကယ်ပေါ်ပါတယ်မနေတမျိုးတချို့ကပြောကြတယ်ပေးတရာဆွေချင်းတော့ ਨੇ တူတယ်အမလီပေါ့ဒါပေမဲ့ချို့ကောင်းပါတယ်ရိုးသားပေါ့အဲไอ้ตู่ไอ้ตู่อินเทอร์วิวลงตรงอ่ะไอ้ตู้เนี่ยไอ้นัมเบอร์กูပြောอ่ะล่ะไม่ติไอ้ไอ้นัมเบอร์ပြောตู่เมียนว้าหรอล่ะไม่ติดิไอ้อโกว่านี่ก็เปลี่ยนไปอ่ะไอ้ไอ้อ่ะสั่นฉะไปแล้วตะมี้ตู่ตู่กันผิดตัวอ่ะลงอ่ะโอเคญาติตะมี้ตะมี้นัมเบอร์ดูแหละไอ้มันจะนัมเบอร์ชื่อตู่ฮะไหนไอ้มันจะนัมเบอร์ชื่อตู่พี่ๆได้แล้วเยอะว่ะไอ้มันจะนัมเบอร์ชื่อตู่โอ้အားလုံးကအဲ့လိုမျိုးသမီးကကြာပူပူပါနေတတ်တာလည်းပါတယ်တချို့မှာသမီးတချို့တက်တော့တက်တော့တိတ်မသုံးပြဘူးဒါပေမဲ့သုံးတဲ့အခါကျရင်လည်းဟာတာတွေပဲတင်တာများတယ်ဟာတာပဲတင်တာများဆိုအဲ့ဟိုဟာလေးချမ်းတော့လေးလေးအဲ့သူပြောရတဲ့ဟာလေးအဲ့လိုဟာတာလေးလုပ်တယ်နောက်ပြီးအဲ့လိုစားရတဲ့ဟာပဲအဲ့လိုမျိုးပေါ့နော်ပျော်ပျော်ပဲနေတတ်တာပေါ့ဒါပေမဲ့မခင်ဘူးမခင်သေးဘူးဆိုရင်တော့တချို့ကမာနာကြီးရဲ့တော့အဲ့လိုမျိုးပေါ့နော်မခေါ်ဘူးလို့ပဲထင်ကြတယ်အဲ့ဒါပေမဲ့ခင်သွားရင်တော့တကယ်ပေါ်ပါလေအဲအရန်ပေါ်ဂျန်နောဖန်ပေါ်တော့ချစ်ဖို့ကောင်းတယ်လေအဲ तू ပါလေအဲအင်တာဗျူးရဲပါလေညညာ20ပါလေအဲအဲ तू အိမ်နံပါတ်ပြောရရတမီးအရင်သူ့အရင်သဘောကြအဲချစ်ဖို့ကောင်းတယ်မနေတမီးတို့ချို့ကပြောကြအဲပေးတရာဆွေချန်တော့ ਨੇ တူတယ်အမလီပေါ့ဒါပေမဲ့ချစ်ဖို့ကောင်းပါတယ်ရိုးသားပေါ့အဲညီမီရောလဲသူ ချစ်မိရေပေါ့နော်ဘာလို့သမီးအဲ့လိုအဲတိမ့်မှလည်းတူမလေးနှစ်ယောက်ရှိရအောင်အဲ့တော့ကြာသူ့ကိုလည်းညီမလေးလို့တူမလေးဆိုစိတ်ထဲမှာသဘောထားပြောအဲ့လိုတနာရဲ့ချစ်လဲချစ်လဲအဲ့ तू အဲ့ तू အင်တာဗျူးလုပ်တော့ကအဲ့သူ့ရဲ့အိမ်နံပါတ်ကိုပြောရတာမသိအဲ့အိမ်နံပါတ်ပြော तू မြန်သွားလို့လားမသိဘူးလေအဲ့အကိုကနေပြန်ပြီးရဲ့အဲ့ရဆန်ချပြီးတော့သမီးသူ့ကံဖြစ်သွားတာလုံးဝအဲ့သူ့သဘောကြစကားမြန်လာလားမသိဘူးရော်ရော်အဲ့လိုပြောတာသူလဲဘာပြော तू သူ့ကသူစူးစမ်းတာပေါ့နော်စူးစမ်းရတဲ့အတွက်ဘာပြောအမြဲတမ်းစူးစမ်းရတဲ့လူတိုင်းကတော့အောင်မြင်မှုဆိုတာကိုယ့်လက်ထက်ကိုရောက်လာမှာအဲ့တော့သူလဲစူးစမ်းရတဲ့အတွက်အဲ့ဂျန်တော်လေးလဲအောင်မြင်မှုရမှာပါဒီတစ်ချင်းကြတော့တမီးအဲ့နှလုံးနောက်လားစင်မှာကိုကြီးဖြိုးမြအောင်နဲ့တပုတ်ပြီးသွားတဲ့ခါကျတော့ဂျားထဲမှာအဲ့ဟိုဗီဒါကြီးတို့မျောနေနေတော့တို့ထုတ်ထွက်လိုက်ပြီပေါ့နော်ပြောပြောကြတော့ဒါကတော့ဒီချင်းကတော့ဒီချင်းလေးတချို့တချင်းတွေကတော့သူများစီစဉ်တာပေါ့နော်ဒီတချို့လိုမှမဟုတ်တာလေဒါတမီးအနားနာမှာတော့ဘာလို့ထုတ်တယ်ဘာဥသိမ်းကျော်ပဲသူစီစဉ်တာတမီးပုံစံမတူတဲ့ဟာပေါ့နော်ဒီကိုကျော်နေလိုက်ရထိုင်ချင်းကိုနေထွက်နဲ့တုံဆောင်ပြတယ我中間咧一千嘛勤捏你咧顧你背啊好這個我再要講對先不好的不然嘛都說別的哎他們苦 interview 的苦嘛那麼氣他的哎胡啊顧你吹到不丟的哎你媽的背的所以都免對來吸你啊背說阿美喲哎တချင်းကစိတ်ကောက်ပြီးတော့သူကစိတ်ဆိုးရမယ်အခမ်းဒါပေမဲ့တမီးတချင်းလုံးညီနေရအဲ့တော့ director အကိုကိုထက်ကောင်းကြီးကပြောညီမလေးရီးနေရီးကြရီးပဲဆိုတော့သူကဘယ်ချင်းစိတ်ကောက်တဲ့ဟာကိုယူလို့ယူရမယ်မသိဘူးအဲ့လိုဖြစ်နေတာအဲ့ဒါလုံးဝအမှတ်တရပါဘူးဟုတ်တခြားချုပ်တော့လည်းအများကြီးရှိပါတယ်ဒါပေမဲ့ဟိုကိုနေချိုအဲ့စီစဉ်တဲ့ခါကျတော့အဲ့ဒီတိတ်ဟိုဘယ်လိုပြမလဲစီစဉ်တဲ့ပပပေါ့နော်တူကရွေးခိုင်းတဲ့ခါကျတော့အဲ့ဒီလိုဒီလူတွေတော့ရှိရယ်ပေါ့နော်အဲ့လိုပြတဲ့ခါကျတော့ဒီပပကလည်းသူ့ကိုရွေးလိုက်တာပေါ့အဲ့လိုအားကြောင့်ဟုတ်အဲဟုတ်တယ်တမီးပြောရဆိုရှင်တကယ်တော့တမီးကလည်းငငယ်တဲ့ဟိုဒီမှာနှစ်ခုလုံးကိုဆိုခဲ့တာဒါပေမဲ့နောက်ပိုင်းကျတော့ပြည်သက်တွေကတော်တော်များများမိသားစုဆိုရင်မြန်မာတန်စင်ပဲဆိုတာဆိုပြီးတော့မျိုးဒီစိမ့်နေကြပေါ့နော်တကယ်တော့လည်းတမီးကိုယ်တိုင်လည်းမြန်မာတန်စင်ပူကြိုက်တယ်ပူပြီးတော့လည်းချစ်မြတ်လို့ရတယ်ပေါ့ဒါပေမဲ့လူငယ်တယောက်ဖြစ်တဲ့ခါကျတော့နောက်ပြီးအနုပညာရှင်တယောက်ဖြစ်တဲ့အတွက်အမြဲတမ်းပုံသေးတလန်းရဲသွားလို့တော့မရအောင်အဲ့တော့ဟိုဘက်လေးလည်းဒီဘက်လေးလည်းကိုဆိုနိုင်တဲ့ခါဆိုရမယ်ဒီဘက်ကလည်းထိမ့်သိမ့်တဲ့ဘက်ကလည်းထိမ့်သိမ့်ရမယ်အဲ့ကြောင့်မို့ဒီချင်းလေးကိုတမီးလည်းလက်ခံပြီးဆိုပြတာပေါ့နော်အဲ့တော့တချင်းသုံးပုံလာပြရတယ်။ပြရတဲ့ခါကျတော့ဒီချင်းလေးကိုပဲနားထောင်ကြည့်တဲ့ခါကျတော့နားဆွဲတော့အဲဒီချင်းလေးဆိုမယ်ဆိုပြီးတော့လက်ခံပြတာ။
ဟိုဒါအလုံးကချစ်တဲ့မျက်စိနဲ့ကြည့်ပြီးတော့ချစ်တဲ့ညာလေးနဲ့နားထောင်ပြီးကြဖို့ပို့ပြီးတော့အမ်ချစ်ကြတယ်လို့ထင်ပါတယ်တကယ်တော့သမီးလည်းအဲ့လိုမျိုးပေါ့နော်တချို့ပြန်ဆိုတည်းဆိုတဲ့ခါမှာအရန်တောင်းဝင်ကြည့်ရယ်အမူရင်းမှားသွားမှလည်းကြောက်ရတယ်နောက်ပြီးတော့ကိုယ်လည်းကြမ်းမှအာပြက်သွားတာလို့ပါအဲ့လိုမျိုးလည်းဖြစ်မှရန်ဆိုရင်လည်းခါကြောက်ကိုယ်အဲ့မှာမူရင်းပုံရတနေလဲမပြတ်အောင်ကိုယ့်ရဲ့ဟန်လေးလဲပေါ့အဲ့လိုမျိုးအကောင်းဆုံးစူးစမ်းပြီးတော့ပြီးဆိုတာပါ